ိုက်က5ပြီးနှစ်ပါဗျာနေရှင်နယ်ပိုက်တိုင်းနေရှင်နယ်ပါပေါ့ပြတာလေးနဲ့အဆွဲတော့ဆွဲကျင်သေးရောအော်ကတတိုင်းကြီးလေကိုတို့တော့ဟိုဘက်ကဆွဲဖို့လားဟမ်ဟိုမှာ38တောင်ပေးနေရည်ရေရေရေခေါင်းတော့တိုက်ရည်ပြီပေးသေးလားဒီကွက်ရေဝိုင်းနေကောင်းနေဟာဒီကွက်ရမိုးကလည်းကောင်းချင်းဝမ်းလည်းကောင်းတယ်ဗျာမိုးလုံးလေးလုံးမိုးလို့ပေါ့ဘလုံးသားလေတို့လို့ရတယ်ဗျာကြေးခွာလိုက်ဆမ်းပါအိုက်ပွဲမချရနဲ့လို့ဘာတော့မှတော့ကောင်းနေဗျာ5ပြီ2တန်းဆော့နေဟုတ်တယ်ဟိုကြီးကလေးလေးပြန်ခတ်နေပါပြီတပွဲချုံတပွဲနိုင်တော့ဖြစ်သွားတယ်အေးတကယ်ကြီးဒီပွဲကမင်းငါမဆက်တော့ဘူးပါဒီလိုမင်းပေါ့အဲ့ကောင်းကလည်းကောင်းနေဟာเออมีด้วยอ่ะมาซออูยอ่ะเบ้มาซออูโหออนไลน์โพโหอ่ะเบ้เลเนี่ยโพตาโหว่าก็ดีชินเนี่ยแหละก้องเลยแมดีไลน์นายว่าล่ะช้าเลยเว้ยอะกูใช่ไปใช่ๆเข้าเจ๊สิดีล่ะเข้าโชสิดีล่ะตะตองตะตองไปอยู่มั้ยဒီဘက်ကအောက်အောက်ကျင်းတော့ကျော
ကြီးနဲ့တစ်ဆိုင်ထွေးလိုက်ဒီလာလေဝေးတည်ရဲ့အတွက်လို့ပြောမြသည်ဗျာအောက်ကြီးရဲ့ဒီကွာစားဘက်ကညံ့နေအဲ့ကျော်ကြီးညက်ငါးပေ30ကိုကျော်ကြီးကိုပဲပြန်ပြတယ်တော်တယ်ကလေးလေးအောက်ကသွားလို့တာပါသွားပြီကျော်ဦးဘက်ကချောင်းပါတယ်ဒီကမလာဘူးကောင်းမြတ်ကိုလုံးလို့ရကောင်းမြတ်ရေကောင်းမြတ်တိုင်ပိုင်ဝိုင်းသေးတယ်သုံးဘက်ကယူကြပါပြီဒီမပေါ်နိုင်တော့ပွန့်ရောက်ပါပြီ။နော်အောက်ကြီးကဆွဲလာတာ။ဟာ
จ้าตู้ดีบอยน้องพี่เดาเขาได้ก้องเนี่ยกว่ากองเนี่ยมาเปียกมีอะไรลูกเจ๊เด好改变换皮了没换完吗啊给我呀你说皮嘛压了压了压了ผู้ตาเนี่ยเบลี่ไหนวะบาดี